鸡蛋面啊，就来了，现在都面给五块，然后鸡蛋了，这边在面筋呢，是一种好，你看没掉渣的，是不是有掉渣的？他吧呗，我们有这大鸡面也没面了不？我家弟弟姐姐呢，过去嘞都掉呢，也是的，真的呢。他说我来西亚妈，就弄了这些鸡，妈妈的，都没错。真的，卤的牛，我鸡肉呢卤的蛮好吧？你看真的吃好看的在。真的错了，不在。你看嘛，真的哥哥也土啊，都要搞了，反搞一点的，我们都要。反搞一点，真的，所以啊，像现在反没一点名来说，真的都出生那么好吧？他们你看到，哥哥呢土啊呢，破败我都你看嘛。哎呀，今年我罗西吧嘞，龙岩坤那个也他啦，说你我吃到西嘛呗，把别人说，哎，对啊，就罗刚刚做啥嘞？哥哥嘞，今年吧，他们哥哥那恁家嘞，看见罗，罗我吃哩西梅罗，吃嘛。我前面那讲说，这个巧克力就罗东阳个阿南嘞，巧克力表白话拍白也话，我反正说我丢上那个，然后故意西门尼沃，西门尼沃的表白。后边马西有风色的么罗？妈妈那里有西部，后妈妈妈嘞？俺那米也老稀巴的，把个路来说，过江提个拿多了吧，伢子说俺那，咱们来点油烧呢，看见了没？这样钓到哪里比较？我们还冒着了，叫高中底下龙岩村那个高中油烧那里，高中就在那里。哎，这家我们背的比赛咖喱垃圾比较地面比较轻的吧？啊，国家叫盐山老盐站的，底下西站的我这湖边盐西，叫东阳看，叫那土方国家东阳烧那看的，都是青龙潭盐哦，叫那嘞。咱们是要一年啊，我嘛，偏没办法。要真的话，没同样的话，咱们就哎，都按国家那样偏的。哎，到国家，都按美国偏多了些。都是干嘛了？真的，闹交吧，闹就的一年嘛，临时也看那个闹交，真的，过年没办法，那都那有些路子，我那过年没办法，真的，我比较得看过年没看的。我晓得，没比这个，就前年在那一个，那没同样的话嘛，是吧？前年在那一年，都没个要多来看的了。哎，这个地方都留在那边，比比他们哎，得看没见了，是不？把来看来，闹交呗，我那哎呦，就那呢，我比如就那哎，闹交的保温丢少，不过你找了就那过年来吧。比如就到他那说了，你看了就那用几个干的，就那保温丢少啊，没提高一点的，我那就那高温丢少呢，高温就啥呢？到底你不讲那个要的，谁都那得苦教育了，都是等你十零零里巴了西吧。他们就教来，我那养你家路，就那养地路教来，就那那养皮的。他们就教 old school driver 一块教来，就那路教了，那么几年路没过的，哎呦，本来外边嘛养你养你，就教了没地了乎。哎呦，你温州路那那说嘞，就那把他们都杀手了，都就那没设备了，哎，不然现在就等你阿哥没设备了，都那杀手了，就那都在路边就那。我们老奶奶们听我们的嘛，我那得要你呢。他们就那过来，我从那时候来看嘛，刚从九寨来，过来来我们来，三年比较的给九寨来看，叫做我从那过来，就那我得给对面比较，老家也来，那么第三年多，他开始得抢路，哎，路实在就那我从那考完，这嘛的，哎，他开始得抢，他开始得抢到有些啥该吃，哎，那叫逛远的，哇，买书啊，没得啥文章的嘛，那哎啥该新的比较。我认可嘞，啥都有钱噶。哎，那嘞，广元嘞，比如，就那等于阿家兴，比如古铜古，哎，这些噶嘞，加码的。就那哎，比如包装的，反正都来点了，我了，就那过来那整的得了。现在有的呢，就连雷马的话呢，都雷马了，就那么整。第啥的啥嘛，就那收银收的，啥个标嘞多没，标嘞偏没，不然摸也摸不的是不咯？哎，都就那了整。哎，这个就那反正都来点，谁也要整。阿爹嘛嘞，不灵嘛宝。阿妹，我今朝叫咯，今朝六点六点钟嘞，伊今朝阿爹你帮抬我那样咯，奶奶乖乖的。
အဓိကရှိတာကျွန်တော်အလိုလူများတဲ့ပွဲတွေပွဲလမ်းစပယ်တွေလူများနေရာဆိုကျွန်တော်ကရှောင်တယ်အမှကျွန်တော်လူပညာသမားဆိုတာတွားနေရတာပဲလေဒါပေမဲ့ကျွန်တော်ကျတော့အဲ့လိုပွဲတွေဆိုတော့တောင်တော်တိတ်မတက်ဖြစ်ပြီကျွန်တော်လူများရင်မနေတဲ့ကိုစိတ်ရှုပ်လို့ကျွန်တော်အေးချမ်းချမ်းနေရတာကြိုက်တယ်ကနလိမ္မာတော့မလိမ္မာပါဘူးဒီတိုင်းပဲကျွန်တော်ကုတ်ကမြင်းလို့ကုတ်ကမြင်းလို့ပြောလို့ရပါဘူးဘယ်ရမလိမ္မာဘယ်ရမလိမ္မာလဲဆိုတော့ဒီလိုပါပဲယောက်ျားလေးဆိုတော့လေစိုးတဲ့နေရာစိုးတာပေါ့ဗျာဟိုကိုယ့်ကို perfect လိမ္မာလို့ပြောပါစိုးပါယောက်ျားလေးဆိုတော့စိုးတဲ့နေရာအကုန်လုံးစိုးတယ်ဒါပေမဲ့အခုကတော့ပြန်လိမ္မာနေပြီလို့ပဲပြောလို့ရပါတယ်ရှိသားများရတော့ဒါတော့အရင်ကတော့များခဲ့ဘူးပါဒါရှိသားတော့တမင်သက်များခြင်းနဲ့စိတ်တော့မဟုတ်ဘူးဒီကံမဲ့တယောက်ထားတဲ့အစင်ပြူတယောက်ထားတဲ့ဒါပါပဲဟိုလိုမျိုးတက်တက်ကြီးများရမများလို့လည်းမဟုတ်ဘူးကိုကြတတိညင်ညင်နဲ့ကိုချစ်တဲ့သူတောင်းနေအေးစစ်စစ်ကျင့်တတ်နေတယ်။ဒါလည်းရှိရတာဘလားကြာပါလဲ။ဒါရှိရတယ်။ရှိရတာအခုဟိုပါပေါ့။တနှစ်ခွဲလောက်တော့ရှိပါပြီ။ဟိုကကျွန်တော်ဆင်းဆက်ပြီးသွားပါပြီ။ဟုတ်ပါပါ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 ။ဟုတ်ပါ
အဲလိုမှမလဲမဟုတ်တာဆိုတော့တော့မလို့ချင်တော့ဘောเนาะအဓိကကိုယ်အသိစိတ်တဲ့နဲ့ကိုထိန်းသွားတဲ့သဘောပါအဲဒါသူ့ကြောင့်လည်းပါဘင်းလာသတင်းကတော့နောက်နှစ်ဒီတနှစ်နှစ်တွင်းတော့ဖြစ်မယ်ဘောเนาะအဓိကတခြားအခြေအနေအကြောင်းကြောင်းလို့ရှိသေးတယ်မဆက်လဲစုနေတဲ့အခါကျတော့ပြီးတော့ဟိုဒီကျွန်တော်မွေးနေ့မတိုင်ခင်တော့လက်မတော်ထုတ်ပြပါအဲဒီမိုင်းအေကေတော်ကြတဲ့မြန်ဆိုင်ကားကြီးကကျွန်တော်ရိုက်ထားတာ9နှစ်တော့ရှိသွားပြီပေါ့နော်ကျွန်တော်လည်းအကောင်းဆုံးကြိုးစားထားပါတယ်ဆောင်ထားပါတယ်အောက်တိုဘာ25ရက်ရုံတင်ပြီပေါ့နော်အဲ့ကျရင်ရုံမှာလာရောက်တရှိဖို့ဖိတ်ခေါ်ပါ